အားလုံးမင်္ဂလာပါဒီနေ့ကတော့ MTK G85 ကိုအသုံးပြုပြီးတော့ထပ်မံဝင်ရောက်လာတဲ့ OPPO A38 လေးကို unboxing လုပ်ပြီးတော့အတူတူကြည့်မှာဖြစ်ပါတယ် OPPO A38 ပါ RAM 4128GB ကို9သိန်းဝန်းကျင်နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်0.9 လောက်ထူရှိတဲ့ silicon လေးပါမယ် 33W boot charger Type C ဂျိုးလေးပါပါမယ်ပါတဲ့ specification အချို့ကိုလည်းဒီမှာရေးပေးထားတယ် 33W super boot charger 50 megapixel AI camera ပါမယ် 90Hz refresh rate support ပေးတဲ့ sunlight display ပါမယ်နောက် RAM 4GB ကိုမှ memory extension 4GB ရတာဖြစ်တဲ့အတွက် 8GB အနေနဲ့သုံးလို့ရမယ်ပေါ့နော်ကဲကျွန်တော်ကြည့်ရအောင်ပါOPPO A38 လေးရဲ့ back cover design အသားနာပါ flat frame flat cover design ကိုသုံးပေးထားတယ်။ကိုင်းလို့ကောင်းအောင်တော့ဘေးအနားတွေအကုန်လုံးကိုကျွန်တော်တို့ဒီမဲ့ခုံးပေးထားတာကိုတွေ့ရတယ်။ plastic back plastic frame ကိုပဲ OPPO ရဲ့အခေါ်ကတော့ OPPO glowing design ဒါ glowing gold ပေါ့နော်ရွှေရောင် color တွေရောင်ပြေးလေးတွေ shading လေးတွေပါတယ်။ cover ရဲ့နောက်ဖက်ချမ်း design က matte finish ပုံစံလုပ်ပေးထားတယ်။ဒါပေမဲ့ဒီကောင်ကလည်းအစီအရထင်နိုင်တယ်။ camera band ပုံစံသွားတဲ့ပုံစံအနေထားကြတော့ကျွန်တော်တို့မြင်မှုခဲ့တဲ့ OPPO A17K တို့ဘာလို့ ਨੇပုံစံချင်းသွားစင်နေဒီနားလေးကတော့ glossy finish နဲ့လုပ်ပေးထားတာဖြစ်ပြီးတော့လက်ရပို့ပြီးတော့ထင်နိုင်တယ်ပေါ့50 megapixel main camera ပါမယ်2 megapixel depth sensor လေးပါမယ်ပေါ့ဖုန်းရဲ့ camera ဘန်ကြီးကအရန်မထွက်ဘူးပေါ့အထူအနေနဲ့ကတော့8.16mm ရှိတယ်အလေးချိန်ကတော့190 gram ပဲရှိရဆိုတော့အရန်လေးတဲ့အထက်မှာမပါဘူးအပေါ်ဘက်မှာတော့ကျွန်တော်မြင်တွေ့တဲ့အတိုင်းလုံးဝပြောင်လုပ်ပေးထားတယ်ဒီဘက်ဘေးမှာတော့ကျွန်တော် volume up down power button မှာပဲ side mount fingerprint လေးကိုထည့်ပေးထားတာတွေ့ရတယ်အောက်ဘက်ချမ်းမှာတော့ speaker တစ်လုံးပါမယ် type C ပေါ်ပါမယ် mic ပါမယ်နှစ်ချက်ပေါက်ပါမယ်ပေါ့ကျွန်တော်ဒီဘက်မှာတော့ SIM slot လေးကိုထည့်သွင်းပေးထားတာတွေ့ရပါတယ် screen size အနေနဲ့က 6.56 inch LCD panel ကိုပဲသုံးပေးထားတယ် resolution ကတော့ 720p resolution နဲ့ပဲကြည့်ရမယ်ဒါပေမဲ့ panel က DCI-P3 100% support ပေးသလို 90Hz refresh rate ထားပြီးတော့လည်းအသုံးပြုနိုင်မှာဖြစ်တယ် selfie camera နေကတော့ 5 megapixel selfie ပဲပါတယ်ပေါ့ဒါပေမဲ့ G85 ကို OPPO brand အနေနဲ့9သိန်းနဲ့ရတာတော့မဆိုးဘူးပုံမှန်ဆိုရင်ကကျွန်တော် G35 တို့ဒါ P35 တို့တောင် A57 နေမှာကျွန်တော်တို့က6သိန်းလောက်ပေးဝယ်ခဲ့ရတာအခု G85 ကို9သိန်းနဲ့ဝယ်လို့ရမယ်ဆိုတော့ OPPO အနေနဲ့တော့မဆိုးဘူးဈေးသက်သာတဲ့ mid range ဖုန်းတွေရဲ့ထုံးစံတိုင်းမှာကြည့်လိုက်ပေါ့နော်ကျွန်တော်တို့ဒီမှာချင်းနေပါစေတွေကတော့အထူကြီးပန်ရှိုးနဲ့မလာဘူး notch နဲ့ပဲလာမယ်။ peak brightness အနေနဲ့ကဒီကောင်950နစ်အထိရပါတယ်။ OPPO A38 လေးကိုမြင်ရမယ့်အနေထားပေါ့ peak brightness 950နစ်ဆိုတာ LCD ထဲမှာတော်တော်လင်းနေဆိုတဲ့အထက်မှာပါတယ်အဲ့တော့ brightness လုံလုံလောက်နဲ့ကြည့်လို့ရတယ်။ panel quality က8bitဖြစ်တာမှန်ပေမဲ့ DCI-P3 100% support ပေးတာဖြစ်တာနဲ့အညီ color saturation တွေကလည်း LCD ထဲမှာတော့တော်တော်ရုပ်ထွက်ကောင်းတယ်ဆိုတဲ့အနေအထားမှာရှိတယ် refresh rate ပေါ့နော် refresh rate က standard မှာဆိုရင် 16Hz နဲ့လုံမယ် high မှာဆိုရင်တော့ 90Hz နဲ့လုံမယ်ဒါမှမဟုတ် auto select ပဲထားခဲ့ပေါ့နော် auto select ဆိုရင်တော့အသုံးပြုမဲ့ application ပေါ်မှာမူတည်ပြီးတော့လိုအပ်တယ်လို့ရွေးချယ်ပေးပါလိမ့်မယ် color OS 30.1 နဲ့သုံးရမယ် OPPO A38ဒီမဲ့ Helio G85 ကိုသုံးထားတယ် battery 5000 mAh screen size က 6.56 RAM က 4GB เนาะ 4GB extension 4GB ရတာဖြစ်တဲ့အတွက် virtual RAM နဲ့ပေါင်းရင် 8GB အနေနဲ့သုံးလို့ရမယ်ရှေ့ကင်မရာ5 megapixel နောက်ကင်မရာ15နဲ့2 megapixel နဲ့ပါမယ်ပေါ့နော်ဒါပဲ official OPPO သွင်းတဲ့အလုံးတွေဖြစ်တာနဲ့ညီ Google service ဘာညာအားလုံးကတခါတည်းပါပြီးသားဘာမှပြန်ထည့်စရာမလိုဘူးဒီကင်မရာမှာပါတဲ့ feature တွေက night mode ပါမယ် video ပါမယ်photo ပါမယ် portrait ပါမယ်မိုးထဲမှာကျတော့ timeless ရယ် pro မှုရယ် panorama မှုရယ် sticker ပါတယ် pro မှုပါတာဖြစ်တဲ့အတွက်ကတော့ဒီ photo နဲ့ပတ်သက်ပြီးနားလည်လို့ဆိုရင်တော့ကိုယ်စိတ်ကြ ISO white balance ဘာညာချိန်ပြီးတော့ရိုက်လို့ရမယ်အဲ့တော့ photo video ကဘယ်လောက်နဲ့ရိုက်လို့ရတော့ကြည့်အောင် 1080p 13fps ကအများဆုံးရိုက်လို့ရပါမယ်အဲ့တော့ရှေ့ရောနောက်ကောအဲ့လောက်ပဲထင်ပါတယ်ရှေ့ selfie camera နဲ့က1080p ပေါ့နော် 1080p 30fps ကဒီဖုန်းမှာအများဆုံးရိုက်လို့ရတဲ့ပမာဏပါအဲ့ထက်တော့ပိုရိုက်လို့မရအောင်တော့ OIS မပါဘူးဖုန်းရဲ့အချို့ကိုတော့ထည့်ပေးလိုက်ပါတယ် OPPO ရဲ့5 megapixel selfie camera ကထင်သလောက်အလုံးမဖြစ်ဘူးဒါသူနဲ့ဈေးရန်တူအခြားဖုန်းတစ်လုံးရဲ့ကင်မရာနဲ့ရှင်ပေးတဲ့နေရာမှာအခြားတစ်ခုကတော့နည်းနည်းပိုကောင်းခြင်းသေးတယ်သူ့ရဲ့ selfie camera ထုံးစံတိုင်းတော့မျက်နှာကိုဖြူပစ်လိုက်တာတော့မှန်တယ်ဒါပေမဲ့ကောင်းလာတာကဒီ A38 မှာ main camera တွေက portrait ကော photo ကောမှာပုံလှလှလေးတွေရိုက်လို့ရတယ်ဒါကလူပုံနေနေမဟုတ်ဘူးကျွန်တော်တို့ဒီအပြင်ဘက် landscape ရိုက်တဲ့နေရာအနေထားမှာလဲရလာတဲ့ result ကအဆင်ပြေတယ်ဗျာ vivid ဖြစ်တယ်ဆိုတဲ့ဘက်တောင်နည်းနည်းသွားခြင်းသေးတယ် contrast တွေလည်းမဆိုးဘူးဒါ
ဒီဈေးသက်သာတဲ့ mid-range phone တစ်လုံးအနေနဲ့ detail လဲကောင်းတယ်လို့ပြောလို့ရတယ်ဒီ indoor ထဲမှာရိုက်တဲ့ပုံလေးမှာတော့ vivid ဖြစ်တဲ့ color လေးတွေရတာလဲကျွန်တော်တို့တွေ့ရပါတယ်ဒီအကြံအဖြစ်ပြောရရင်တော့ဗျာဒီဖုန်းမှာသဘောမကျဆုံးကင်မရာပိုင်းဆိုရင် selfie ကင်မရာဟာရခင် OPPO series တွေလောက်မကောင်းဘူးလို့ခံစားရတယ်ဖွေးပလိုက်တာဖြူပလိုက်တာပဲရှိတယ်အရင်မမိုက်ဘူး color ရုပ်ထွက်အနေထားကတော့A4 လင်းလင်းလေးနဲ့အယောင် vivid ဖြစ်တာကြိုက်တဲ့ဟိတ်ဆိုရင်တော့ main camera အဆင်ပြေပါတယ် OPPO A38 လေးမှာ game ဆော့ရင်ရနိုင်တဲ့ setting ကိုပြတာဖြစ်ပါတယ် game ဆော့ဖို့အတွက်ညွှန်းတာမဟုတ်ပါဘူး G85 ကအရန် game heavy usage အတွက်လည်းရွေးချယ်တဲ့ SoC မဟုတ်ဘူးပေါ့နော် G88 တောင်တိုင်ပတ်နေတာအဲ့တော့ G85 မှာရနိုင်တဲ့ graphic setting ကိုပဲပြခဲ့တာပါအဲ့တော့ကျွန်တော် setting နေမှာတော့တေးကြပါတယ်ဒီကောင် 40 fps လောက်ပဲရမှာပါ graphic and audio เนาะကျွန်တော် HDR high balance က ultra smooth ultra ဆိုတော့ကျွန်တော်တို့ဘက်ကြီးကို40 fps နဲ့တော့ဆော့လို့ရတယ် gyro ကကျွန်တော်အခုနက sensitivity မှာစစ်ကြည့်လိုက်တော့ဒီကောင်က gyroscope ပါတယ်အဲ့တော့ပေါ့လားမပေါ့လားတော့တစ်ချက်ဝင်ကြည့်လိုက်တာပေါ့နော် gyro ကပါတယ်လေးတယ်ဆိုတာဘယ်လိုလေးတာအောင်ဆိုတော့ကျွန်တော်တို့ကဟိုဒီ aiming တစ်ခုခုလုပ်လိုက်တယ်ဒီလိုလုပ်လိုက်တဲ့အချိန်ဆိုရင်ချက်ချင်းမပါဘူးပေါ့ဗျာမီလီစက္ကန့်လေးလောက်နည်းနည်းလေးလေးနေတာကိုခံစားရတယ်အရင်ကြီးတော့မတွက်ဘူးပေါ့နော်အဲ့လိုရှိတယ် gyro ကပါတယ်အဲ့တော့ gyro နဲ့ဆော့တတ်တဲ့သူဆိုရင်လည်းအဆင်မပြေဘူး mobile legend ကတော့သူ G85 မှာပဲကျွန်တော်ဒီ Play Store ကနေပြီးတော့ download လုပ်ပဲเนาะ mobile legend ကို download လုပ်ရင်ရမယ် graphic setting မှာကျွန်တော်ဒီမှာမြင်တဲ့အတိုင်းပဲပေါ့နော် refresh rate က high ရမယ် graphic က ultra ထိပွင့်ပါတယ်သူက recommend ပေးတာတော့ဒီမှာ medium နဲ့ high နဲ့ဆော့လို့ recommend ပေးတယ်ပေါ့နော်ဒါပေမဲ့ရတော့ ultra ထိထားပြီးတော့ mobile legend ကိုဆော့လို့ရပါတယ်ဒါရမယ် setting တွေပြခဲ့တာပါဒါကကျွန်တော်တို့ OPPO A38 မှာမြင်တွေ့ရမယ့်ရုပ်ထွက်အနေထားကျွန်တော်ရှင်းမပြောခဲ့သလိုပဲ panel က LCD နဲ့လာတာမှန်ပေမဲ့ DCI-P3 100% support ပေးတာဖြစ်တဲ့အတွက်တော့ color တွေက saturation ကောင်းကောင်းလေးနဲ့ကြည့်လို့ရတယ်peak brightness အနေနဲ့လည်း LCD တစ်ခုအနေနဲ့920 nit ဆိုတာတော်တော်လင်းနေဆိုတဲ့အနေထားမှာရှိတဲ့ LCD တစ်ခုဖြစ်ပါတယ်ဆိုတာကတော့ဟို HD plus resolution ပေါ့နော် 720p နဲ့ကြည့်ရမှာဆိုတော့ကျွန်တော်တို့အနေနဲ့ကနည်းနည်းတိကျဟို panel ကောင်းကောင်းကြည့်နေကြလူ 1080p ကြည့်နေကြသူဆိုရင်ရုပ်လေးကနည်းနည်းလေးဖွာတတာဖြစ်ချင်တာပဲရှိတာနမူနာကတော့ကျွန်တော်ဒီမှာပုံရိပ်အချို့ကိုဒီမှာကြည့်လိုက်ပါဗျာဆက်ပြီးတော့ကဲအဲ့တော့ကျွန်တော် display ကတော့အားလုံးမြင်ခဲ့တဲ့အတိုင်းပဲဒီ9သိန်းဝန်းကျင်မှာတော်တော်ကောင်းတဲ့ရုပ်ထွက် saturation ရတဲ့ display လို့တော့ပြောလို့ရတယ်ဒီ LCD ထဲမှာပေါ့ဗျာ peak brightness ကလည်း920 nit ဆိုတာ LCD ထဲမှာ
များတယ်လို့ပြောလို့ရတဲ့အထဲမှာထည့်လို့ရတယ်မကောင်းတာကတော့ HD plus resolution နဲ့ကြည့်ရတာပါဒါကတော့end user တယောက်အနေနဲ့ဆိုတော့တိတ်မသိတာပါဘူးရုပ်ထွက်ဆိုနေတာနဲ့တင်ကိုမစိုးဆိုတဲ့အနေထားပေါ့ပုံမှန် full HD ကြည့်နေကြလူကတ်ကြည့်ရင်တော့ဖွာတာလေးဖြစ်တာလွယ်ပြီးတော့color အယောင်တွေကတော့စိုးလေးသူ့ LCD မှာကြည့်လို့ရတာကိုတွေ့ရပါတယ်အဲ့တော့ကျွန်တော်တို့အတန်လေးစမ်းကြည့်အောင်ပေါ့နော်အတန်ကတော့ speaker တစ်လုံးလားနှစ်လုံးလားဘယ်လိုအနေထားရှိတော့speaker ကတော့ကျွန်တော်တို့ mono speaker ပဲဒီနေရာလာတယ်ဒါပေမဲ့ထူးထူးဆန်းဆန်း extra volume က 200% မဟုတ်တော့ပဲလေဒီမှာကြည့်လိုက်ပါနော် 300% လေးထည့်လို့ရတယ်300 ရာခိုင်နှုန်းအဲ့တော့အတန်ကြီးကတော့တအားကြီးချေလို့ထင်ရတယ်နော် ဒါကကျွန်တော် sound meter မှာ112 decibel ဆိုတော့တော်တော်အသံကျယ်ဆိုတဲ့အထဲမှာတော့ထည့်လို့ရတယ်ဒီကျွန်တော်ကြည်လင်ပြတ်သားမှုနဲ့ bass တန်ကတော့ဒီမဲ့ကြားတဲ့အတိုင်းပဲပေါ့နော်အရင်ရတဲ့အထဲမှာတော့မပါဘူးပုံမှန်ပဲပေါ့ဒီကျွန်တော်ပုံမှန် mid-range နေမှာတွေ့ရတဲ့ speaker အနေထားပဲရတယ်ဒါပေမဲ့အသံကြဲကြိုက်တယ်ဆိုတဲ့သူတွေတော့ okay လိမ့်မယ် speaker အကြည်လင်ပြတ်သားမှုပိုင်းအတန်ရဲ့ဒါ bass ရမှုပိုင်းကတော့အတွေ့နေကြဒီဈေးဝန်းကျင် mono speaker တွေရဲ့ quality အနေထားမှာပဲရှိတယ်အဲ့တော့အတန်ကတော့တော်တော်ကျယ်ပါတယ် mono speaker တစ်လုံးမှာ112တယ်သူ extra volume မှုကလည်း 300% ထိချဲ့လို့ရလို့လည်းပါပါတယ်အချုပ်အနေနဲ့ကျွန်တော်တို့ဒီ OPPO A38 လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောပြရရင်big quality အသားနာတော့ plastic frame ဆိုပေမဲ့တော်တော်ကိုလှတဲ့ premium look design ရအောင်လုပ်ပေးထားတာတော့မိုက်တယ်နောက်ကတော့ဘယ်လိုပဲ matte finish ဖြစ်တယ်ပြောလက်ရထင်နိုင်တယ်ပါတဲ့ main camera ဒီတော်တော်အလုပ်ဖြစ်တယ်လို့ပြောတယ်တေချာလေးချိန်ရိုက်ရင်အလုပ်ဖြစ်တယ် OIS မပါတာဖြစ်တဲ့အတွက်တော့ရိုက်ပြီးချက်ချင်းမှတ်လုံးနေပေါ့ဗျာငြိမ်လေးကင်ပြီးရိုက်ရင် landscape ပုံတွေရိုက်ခဲ့တာရောလူပုံတွေရိုက်ခဲ့တဲ့အနေထားရောစမ်းရိုက်တဲ့အနေထားမှာပုံထွက်ကောင်းရတယ် selfie camera ပြောစရာရှိပါတယ်စမ်းမှုကမြလောလောဆယ်စမ်းမှုသမျှ OPPO ရဲ့selfie camera ထဲမှာအဆုတ်ဆုံးလို့ပြောလို့ရပါတယ်တော်တော်ရုပ်ထွက်ဆုပ်ပြက်ကြီးရတာကိုတွေ့ရပါတယ်အဲ့တော့ A38 က selfie OPPO ထဲမှာတော့ကျွန်တော်လောလောဆယ်ဒီဈေး9သိန်း6သိန်းဆက်တဲ့အထက်မှာတော်တော် result မကောင်းတဲ့ selfie camera လို့ပြောလို့ရတယ်ပေါ့နော် selfie အရင်ကြီးမကောင်းဘူးပါဝင်တဲ့ SoC G85 က daily usage အတွက်ကောင်းမွန်အသုံးချနိုင်တယ်လို့ကျွန်တော်တို့အရင်ဝယ်ခဲ့တဲ့ဆိုကြပါစို့ဗျာပြီးခဲ့တဲ့လအပိုင်းကျတော့4လပိုင်းအောင်ကထွက်ခဲ့တဲ့ OPPO A50 မှာဆိုရင်တော့ G35 ပဲပါတာအခု A38 မှာတော့ G85 ထည့်လာတာတော့ထည့်ပေးလိုက်တာတော့ OPPO brand အနေနဲ့တော်တော် SoC ဘိုင်းမှာတိုးတက်အောင်လုပ်ပေးထားတယ်ပြောလို့ရတယ် daily usage ကောင်းသုံးလို့ရတယ် game heavy ဆော့မဲ့သူအတွက်ကတော့ဆော့လို့ရလားဆိုတော့ဆော့လို့ရတယ် heavy ဆော့မယ်ဟိတ်ဆိုရင်တော့အဆင်ပြေမဲ့အဲမှာပါမှာတော့မဟုတ်ဘူး multimedia ဘိုင်းအတွက်ပါဝင်တဲ့ display က 720p resolution ဖြစ်နေတာကလွဲပြီးတော့ရုပ်ထွက် color saturation တွေကောင်းကြည့်လို့ရတယ် brightness လည်းဒီ LCD မှာလုံလောက်အောင်ရတယ်လို့ပြောလို့ရတယ်အတန်ကတော့ speaker ကတော့အားလုံးကြားခဲ့တဲ့အတိုင်းပဲပေါ့နော်ကြေလောင်ကြိုက်တဲ့သူတွေတော့သဘောကျမယ်ကြည်လင်ပြတ်သားမှုနဲ့နည်းနည်းဘေးဆန်ရတာတော့နေတဲ့ထင်မှာပါပါတယ်ပါဝင်လာတဲ့ battery 9000 mAh နဲ့ 33W boot charging ဟာလည်းထိတ်ဆုံးအကောင်းဆုံးထဲမှာမပါရင်တော့အဆင်ပြေအသုံးပြုနိုင်တဲ့အနေအထားမှာရှိပါတယ်အဲ့တော့ OPPO fan တွေအနေနဲ့က9သိန်းဝန်းကျင်မှာရွေးချယ်စရာအနေနဲ့ OPPO A38 လေးကလည်းဈေးကွက်ထဲမှာရောက်နေပါပြီလို့ပြောရင်းနဲ့ကျွန်တော်တို့ဒီနေ့ unboxing လေးကိုဒီမှာတင်အဆုံးသတ်လိုက်ပါတယ်အားလုံးဘိုင်းမှန်ပါခင်ဗျာ